Amaru a amang ngiru aso a amaru ema ye yang ne, bi ma so ye yang ne gua alu ye zebon no alu ye yang no amaru ye yang so le so gua le amaru so gua lo adori ya ai bi nau le mandi ya tu a tu a ai ai ne chan ni alu mu tu tu se le gong yang mu le tu a yang o di ma chi la cha la cha bi mingla zi ma gua la yang ne tu a mingla zi ma o ino se pa tek di bo no alu pa pa tek di sign point ne bo adori ya.အိမ်မှာတော့မိသားစုလိုဘိတ်လိုတော့ပြောတယ်။ရှက်ကွင်းရတဲ့ခါကျရရနဲ့လာမကွယ်လို့တော်ကီးရမားလေအဲ့နေတော်ကီးနေနေနေပဲ။အမေနဲ့အိမ်မှာစကားပြောပြီးဆိုရိုက်သူမှဆိုလို့ချင်းအာဟိုရနဲ့လာတမြဲတည်းစာဖွင့်နေတယ်ဘာဖြစ်နေလဲစိတ်နဲ့ပုံနဲ့မကပ်ဘူးနင်းတော်ကီးလည်းမားနေတယ်အမှန်တော့မဟုတ်ဘူး။ကိုကဘိတ်လိုမစပ်ပြီလား။အဲတော့မယ်လားအဲ့လိုမျိုးလေးပြောတဲ့ခါကျအဲ့ဒါအမေနဲ့တည့်နေလောက်ပြောပြီးသွားစီရိုက်ကွင်းရောက်ပြီးတော့တော်ကီးမားတော့ဆိုကိုကထိမ့်ပြောရတာလေကိုဘိတ်လိုလေးပြောထားတယ်ဆိုတော့ခုဘက်မှာကျဒီရန်ကုန်လိုပြောရတာဟုတ်အဲ့လိုဆိုခါကြမစပြီလာအမရဲ့အမရာဆိုတော့အဲ့လိုမျိုးတွေစကားတွေမားတာကွာဟိုတော်ကီမမရလို့လည်းမဟုတ်ဘူးဟွာဖြစ်လို့လည်းမဟုတ်အဲ့လိုဘိတ်လို့ပြောပြီးလို့ရှိရင်အဲရန်ကုန်လိုပြောတဲ့ခါကြလို့ရှိရင်အဲ့လိုစကားတွေမားတာပေါ့နော်ရိုက်ခွင်းမှာအဲ့လိုတွေဂျုံတယ်အဲ့နောက်ပိုင်းကျတော့အဲ့အိမ်မှာဆိုလည်းအမေနဲ့ဆိုဘိတ်လို့ခုနခေါ်မယ်အဲ့အဲ့ရန်ကုန်လိုပဲပြောပြတာများတယ်အဲ့လိုဟုတ်ဟုတ်ကဲ့ကိုရိအိမ်ပါွားလားခလာမီဟုတ်တယ်အိမ်နေပါွားအိမ်နေအဲ့ဒီရေရောင်းနေအရေရေရောင်းနေနေရာတွေအရင်တော့ဆိုအိမ်မရှိကိုရောင်းအပုတ်ပါမိကြီးလောင်တော့အရင်တော့မိလောင်လို့ဆိုလို့ရှိရင်လေအဲ့လိုကြော်ကြော်ပြီးလောင်တာသူကအဲ့ကြော်ကြော်ပြီးလောင်တဲ့ခါကျအရင်တော့ဆိုငငယ်တော့ဆိုကိုရင်မိလောင်ဆိုအပူကအဲ့လေးမင်းနေမိလောင်နေတော့ချစ်မဲအဲ့ဝန်ကွက်မော်တော်မလေးတော့ချစ်ကြတာခါကျမိလောင်မြေမှာပိန်းဦးတွေလာအဲ့ပုတ်ပါပါပါလောက်ပါကစုံဦးတွေလာဟာတော့စားကြမယ်အဲ့လိုမျိုးသူဟာငငယ်တော့အဲ့လိုတော့ကြည့်ရဲဒါပေမဲ့အခုကိုရင်ရန်ကုန်ရောက်တဲ့အချိန်မိကြီးလောင်အိမ်နေပါအကုန်ပါွားရန်ကုန်ဆေးလာကူးတဲ့အချိန်မှာရန်ကုန်မှာဆေးလာကူးနေတဲ့အချိန်မှာမိလောက်ပါ။ဒိန်တော့ပါပါတော့အကုန်ပါွားပြည့်မစင်းကြရတော့ဘူးလေမော်မအဲအဲ့ဤကလေးအဖေကဒီမှာပဲနေရပါအရင်တော့အဖိုးတွေဖွားနေတဲ့နေရာပေါ့နော်အဲ့နဲ့ဟိုကအဖေကအော်မိသားစုဆိုတော့အဖိုးဖွားနေတဲ့အဆင်မပြေဘူးအိမ်ငါနေရခွဲပြီးအိမ်ငါစပြီးအိမ်ငါနေဖြစ်တာပေါ့နော်အဲ့ရနေရန်ကုန်ကနေပြည့်မစင်းဖြစ်သွားတာပိတ်ကွာဒါပေမဲ့အဖေနဲ့အမေကအလုပ်လုပ်တယ်လေလုပ်လို့ဆိုတာအဖေနဲ့အမေကပြောရလေငါတို့အဖေကဆိုပြောရဲဟွာတဲ့မီးလောင်နေမလားတဲ့ငါတို့လင်မယားဆိုင်ညာတော့ပစနေရပဲရှိရတဲ့ဘာမှဖြစ်ဘူးတဲ့အဲ့အဖေကအဲ့လိုမျိုးရမ်းချဖို့ကောင်းသူကပြီးရင်အဲ့လိုသူကိုယ်တိုင်ကားမောင်းတက်တော့အရင်က46 38တိအဖွားအိမ်မှာထောင်းတာ哦အဲ့သူကကားမောင်းသူကကားမောင်းတော့သူကကားမောင်းရှာကျွေးရင်အမေအိမ်ချုပ်ကျွေးရင်ကိုရီအဲ့အကြောင်းသားပါဆိုရင်အမေမဘိုးဘွားဖြစ်တယ်ချုပ်ပြီးဝိုင်းလိုက်တယ်အဲ့လိုမျိုးပေါ့တိုင်တော့အလုံးလုံးတယ်အရင်ကလေးကလုံးလုံးတယ်အညာခါကြလူတွေကပြောဟာနေနင်တို့ကိုမြင့်နိုင်ကြီးမှလှူစားတယ်လို့အဲ့လိုပြောအမှန်တော့ကိုရီးယားတမအာစုဝါကျဆိုအကုန်လုံးလှုပ်တယ်အကုန်လုံးလဲဥမာခါကြကြလို့ရှိရင်လည်းဟိုအမဝါပါလေအင်ကအမတွေဆိုပြောရလေအဲ့ကောင်မောက်ခန်းခန်းပါလေပတ်စံပေးလို့ကတော့ချီချီကျုံခိုင်းလဲချီကျုံလဲအဲ့ဆိုဘာဖြစ်လို့လဲကျောင်းအဲ့ကျောင်းသားဆိုလဲအဲ့လိုပဲလေခါကြတမခိုင်းရမှာသွားလှုပ်လိုက်တယ်ဆိုမဘိုးရရင်အဲ့လိုမျိုးကလည်းအလုပ်တအိမ်လုံးလှုပ်ကြရပါလေတအိမ်လုံးကမနာအင်းတော့ဆိုအဖေကပြေကောင်းမွန်ထတဲ့အမေကအင်းချုပ်တဲ့ပြန်လာကိုလေးဟွာလို့ကြောင်းကိုအဲ့လိုမျိုးထားခဲ့တာပေါ့နော်အဲ့ဒီအချိန်မီးလောင်သွားတယ်ဟွာဖြစ်လဲဖေနဲ့မေကပြုံးပြောက်ဒီနေ့ဒီဟုတ်အင်းမောဖေနဲ့မေနဲ့ကြိုးစားမှုလဲပါတယ်မိသားစုတွေအကုန်လုံးညီလို့လဲပါပါတယ်ဟုတ်